ကိုယ်ထိုင်တဲ့ပေါ်လေမြို့ကစာတဲ့နိုင်တဲ့တမျိုးတိမ်ပါစီတမျိုးစီစာတဲ့နိုင်တဲ့အစီခွဲပြီးတော့ပို့လိုက်တယ်စာတဲ့နိုင်တဲ့ရောက်ဘုရားဘုရားကတော့စာတဲ့နိုင်တဲ့လေလားဘုရားဆုံးမနေနဲ့အများရန်ထိတွေ့ရတော့စိတ်နှလုံးလေးလူညာပြောထောင်လာတယ်ဟိုတော့ကလူကလေးစားချင်းနဲ့စိတ်ကြီးတတ်ချင်တဲ့စိတ်ကြီးမရှိတော့ဘူးအာငယ်ယေရှုဘိငယ်ယေရှုဆိုတာတွေလည်းနားလည်လာတယ်မိဘယေရှုဆိုတာ
ရှိတယ်တော့ရှုပ်မေကလေးရှိတယ်မရှိရသေးဘူးမွေးပြီးတဲ့နောက်တို့လည်းသဘာဝတည်းနဲ့ပြစ်ထားတဲ့အမေကျေးဇူးရှိသလားကျေးဇူးဆက်ဖို့လိုသလားဆိုတော့မေးထားတာရှိဝမ်းနဲ့တို့ပြီးတော့မွေးပြလိုက်တာကကျေးဇူးရှိနေပြီနော်ဘုရားကိုယ့်ရဲ့ခန္ဓာကိုယ်ဒုသာတွေကဖိရဲ့သွေးနေရဲ့သွေးနဲ့ပေါင်းစပ်ထားတာဆိုတော့ဖေးမရဲ့သွေးနဲ့ပေါင်းစပ်ထားတဲ့ဒီခန္ဓာကိုယ်ကြီးရနေတာကဘာအဖေမရ
Terus ini kalau nggak jual hari, bayar tuh nggak boleh. Iya mak, iya nih jual.
ชิงทาราสรแล้วบางทีชิงทาราสรยีโก 3 อย่างลง 2 เนี่ยจ๋าไปไอ้มานี่ยาตัวยาตานี่ก็ยีพุบิ๊ดแล้วอัญญะละ